မိုင်ဆာမြန်မာပရိသတ်တို့ရေမင်္ဂလာပါနော်ဘွားရဲ့ချင်းတော်မင်းများကိုတယောက်တည်းဖြတ်သက်နေရလို့နေသားကြနေပြီလားတယောက်တည်းနေခြင်းကိုအရသာတွေ့တာပြီဆိုရင်နှစ်ယောက်ဖြစ်လာရင်ဆိတ်ရှုပ်စရာတွေဖြစ်လာတတ်ပါရဲ့နော်ဒါကြောင့်တချို့လူတွေအခုချိန်ထိစင်ငယ်ဖြစ်နေရခြင်းရဲ့အကြောင်းရင်းတွေကိုပြပြပေးတော့မှာဖြစ်ပါတယ်စင်ငယ်ဖြစ်နေတာကတချို့နေရာလေးတွေမှာတော့အသာချက်တွေလည်းရှိနေသလိုတချို့နေရာတွေမှာလည်းအာနိချက်တွေရှိနေတတ်ပါတယ်စင်ငယ်လိုက်မှာပဲတယောက်တည်းခရီးတွေသွားတယ်ကိုဝနာပါရီပို့လို့ဖြစ်တဲ့ကို့အတွက်ကိုအချိန်ကြီးပို့ပေးဖြစ်လာတယ်။စင်ဂလိုက်မှာပျော်သွားစေတဲ့အတိတ်ကနှချင်းချင်းတွေကလည်းရှိနေတတ်ကြပါတယ်။ဒါသောအားဖြင့်အမျိုးသမီးတွေပါအထူးသဖြင့်အရန်ချက်တတ်တဲ့သူတွေကစင်ငယ်ဖြစ်သွားကြတာများပါတယ်။ဘာလို့လဲဆိုရင်သူတို့ကလူတယောက်ကိုချစ်လို့ပိဆက်ရာတွေများပြီးတကယ်တမ်းသူတို့ပြင်ရလိုက်တာကနှချင်းမှုတွေပဲဖြစ်သွားတတ်ကြပါတယ်။နောက်ပိုင်းကျတော့အချစ်ကိုယုံကြည်မှုတွေလျော့နည်းလာသလိုချစ်ရမှလည်းကျော်သွားတတ်ကြပါတယ်။သူတို့ကစင်ဂယ်လိုက်မှာနေသားကြအောင်လဲစူးစမ်းပြီးနေတတ်သွားကြပါတယ်။အဓိကကကိုယ့်ဘဝကိုပိုချစ်တဲ့သူတွေဖြစ်သွားတတ်ကြပါတယ်။ဒါပေမဲ့သူတို့ရဲ့နှလုံးသားကတော့ကျဉ်တတ်ကြပါတယ်နော်။ဒါကြောင့်မို့လို့မိမိပတ်ဝန်းကျင်ကစင်ဂယ်လေးတွေကိုစာနာနားလည်ပေးပြီးသူတို့ရဲ့ဆုံးဖြတ်ချက်ကိုလည်းလေးစားပေးဖို့ပြောကြရင်းနဲ့ဒီဗီဒီယိုလေးကိုအဆုံးသတ်လိုက်ပါရစေရှင်။ကျေးဇူးတင်ပါတယ်ရှင်။